啥家王克面？南京豆林，东张家王克面。谁？西龙地的东张王克面，我们来你呢。Someone. Oh no, what? Oh no. She was such a bomb, yeah? Hello, we're going to watch some matches, right?มีเนี่ยตึกပြီးတော့လုပ်တယ်မရှိဘူးเนาะဆောင်းမင်းနဲ့စာစားမယ်အဲ့တော့ပထမဆုံးအခင်ရမှာမင်းနဲ့စာစားမယ်စားမစားရင်လက်ကိုစင်ကြဲစွာစီးရတယ်ဟုတ်အင်္ဂလာပါညီမလေးအခုစီလုံးလေးတစ်ခွက်ပြီးတော့ဒင်စမ်စားမယ်ပုံစံပိုက်ကောပုံစံပဲတရားကျေးဇူးတင်ပါတယ်ဆောက်ပဲညာအေးစားတော့တယ်မြင်လို့ရှိရင်မျက်နှာတမျိုးပြောင်းသွားလားမနက်ကကြအိတ်ချင်မှုနဲ့ဘူးနဲ့ရုံနေဘကနန်းချီတုတ်လို့စားဘာနန်းချီတုတ်ဟောရှယ်ပဲစားကြပါအောင်ခင်ဗျာနန်းချီတုတ်လေးသုံးဆောင်ကြပါအောင်ခင်ဗျာစိတ်西龙地的东山王呢，我们来你呢。哦，鱼，嗯，是，嗯，料理。那当东龙啊，那是，不是嘛吧？那下班呢，比如呀。OK， 那我先把 ERP 来呀。OK， 好，那 ERP 不是很简单，知道？哦，是。好好 ，ERP 呀，那不老讲，那当东龙啊，那是喏，我 ERP 那边比来嘛。比来没呢？好。对哇。มีคุณน่ะมาเปบิไว้ဆိုရှင်နေမှာလေ1480 point တော့มาဝင်လိုက် point လေး point လေး point လေး1480ရောက်ไว้โอเคအဲ့တော့ကိုမနေ့စာစားပြီးไว้ဆိုတော့ဟိုဟာ shopping တော့ပတ်ဒီဟာအရွက်တုပ်လေးစားလို့ကောင်း someoneจับอุ๊ดิงจิเซฟชักเอาเลยอ่ะวะเนาะไปจูอาเลดิมาไปเลยตัวพลาสติก8ดิไปยวยอ่ะเนาะมันพลาสติกไม่ยวยหรอกคาร์ได้มาโหอ่ะ8บาพี่ตาซอมาจับไปเลยเจซุบาพลาสติก8ไม่หลุดหรอกอืม ERP เนี่ยไปเลยอ่ะแล้วปะสามบาเลยบาพี่ ERP เนี่ยไปมั้ยส่วน ERP เนี่ย 2,900 ERP หามินิมัลสแกนถ่ายไล่ตะดามาโคเรนเวลลี่มาปะสามอําว่า 2,900 ตะสนิดอัสเซ็ตลงเลยตะดาพี่ไว้ประสิทธิ์ตัวละมา ERP เนี่ยปีกว่าเลยฮะเนี่ย point อ่ะ point อ่ะ1928 point อ่ะ so ไอ้ point นี้เนี่ยบายลุลุยาเลยสาเมนๆปี้เองเปียๆแล้วเมียดีพลาสติก8ก็ไม่เวรออูก้าบ่อมา8บาเลยอะแล้วดีไดแมทเตะไว้ก่อนอ่ะก้าบ่อมาดี8นี่เท่นะอะแล้วพลาสติกพลาสติกโกช็อตชะลุยาป่ะเนาะ
วิชาเนี่ยจำไว้ตัวติ้นตัวเนี่ยซาซาเนี่ยซาไปเออไอ้เนาะคือมีเนี่ยซีเวบายสอไปกับทัศน์ล่ะไอ้เนาะวันกี้คิวมาพี่จิ้วไปตัดซาตาตาจิ้วซังมึงละวะมึงละวะอ๋อแต่ที่มาเนี่ยไปอ่ะป่วยเนี่ยดิโอ้รีเจนแล้วรู้อย่าเปล่าล่ะมึงป่วยบะเราดูเลยมั้ยตัวก็ป่วย2000เอียไปเนี่ยดิป่วย2000เนี่ยตัวอ่ะดีเจจิ้วจิ้วเว็บเนี่ยว่าจิ้วเว็บเนี่ยตัวรีเจนแล้วรู้อย่าทําไมตัวบาบาผิดเลยซะงาเราบูတော့ต้องออกมาเนาะเรางาเราบูต้มเลยซะเราปะซุนผัดทุบปวยเต้เนี่ยเนาะยีแตนตะปูไปเนาะครับพี่หัวว่าจิ้วโอเคจาเซนเน่ครับจาเซนเน่ครับโอเคสวัสดีครับสวัสดีครับအဲ့တော့မမေကဘာဘာဖို့ပြရမလဲဆိုတော့ဒီဖတ်တုတ်ပဇွန်ဖတ်တုတ်ကြော်နဲ့ရေတန်တပူဘို၃ယုံဝင်ပါတော့ဒီ9000ကို ARP နဲ့ပေးလိုက်တာနဲ့ဒီဘက်မှာဒီ2000ဘို reading လို့ရတယ်ဒါကတော့အလကားစားတဲ့ဘောဖြစ်တာပေါ့အဲ့တော့ဒီမှာ sauce တက်အညာ sauce ကညာညာတက်ဒီဟောမှာ own up what own up ခြေဥစားကြပါဦးမြတ်เราจัดอ๋อวันงาร้องในเตียงอ๋อเตียงอ๋อ use now view มาดันให้อ๋อสแกนไปพี่ก็จัดในงวยมองงาร้องเตียงอ๋อ point อ่ะจ้ะ382 point อ่ะแล้วได้ point ถัดอ่ะอ๋อจบว่าสิพี่อู้เมมๆโนดี ERP account นี่มาป่ะเนาะ ERP account นี่มาဆိုရှင်เมคณะ transition load time load timeโอ้ points เลยจ้ะอ่ะတော့ဘာလို့လို့ရလဲဆိုရှင်မင်းတို့ဒီဖုန်းเนี่ยနေမှာဆင်းနေမှာဖုန်းဖုန်းဘီဖြည့်လို့ရပါเนาะဖုန်းဘီဖြည့်လို့ရတယ်ဖုန်းဘီဖြည့်တဲ့အခါမှာလဲ points ရတယ်ပြီးနောက်တစ်ခုကဘာလဲဆိုတော့ဘေးပေးမန်နေပြီးလို့ရတယ်เนาะအဲကိုယ့်ရဲ့ဒီ wifi ပဲဖြစ်ဖြစ်ဘေးမျိုးစုံရှိတယ်ဘေးပေးမန်ဆိုရင်မှာအဆုံးရှိရယ်ဒီလို့ရှိရင်travel ဆိုရှင်လို့ပဲ fly များတော့ပါဘောเนาะအဲ travel key စင်နေရှိဥပမာအခုတောင်ကြီးသွားတဲ့ key စင်မှာဒီ fly များကိုပြလိုက်တယ်ထားပါဘောအဲ5သိန်း6သိန်းဖြစ်ဖြစ်လဲဒီကနေပြလိုက်မယ်ဆိုရှင် point เนี่ยအများကြီးอ่ะ point တွေကိုမင်းတင်မှာမှန်တောင်းချီရအောင်နော်မျိုးစုံနော်အဲ့တော့ points တွေကိုစုစုပြီးလို့ရှင်ဘာလို့ရလဲဆိုရှင်အခု YGJ ဥမှာကစားလို့မျိုးပဲ point 2000ဆိုလို့ရှင်ဒီလို JO တပွဲရအောင်နော် reading လေးလို့ရအဲ့လိုပဲဒီလို point တွေကိုစုပြီးအောင်နော်အခုမင်းမင်းကားစီဖြည့်လို့ရှင်မအနေဆုံးတစ်ခါဖြည့်တစ်သိန်းလောက်ကြာပါအဲ့တော့တစ်လောက်4သိန်း5သိန်းလောက်ကြာ rewards တွေလုံးမဲ့ဟာအများကြီးရှင်အဲ့တော့ ERP နဲ့တော်တော်အဆင်ပြေမင်းမင်းဖုံးပေလေးဖြည့်လိုက်ပါနော်ဖုံးပေ9000ဖြည့်လိုက်ပြီမဆက်ဆက်ဖြစ်သွားပြီနော်ဖုံးပေဖြည့်လိုက်တယ်ဖုံးပေဖြည့်ပြီးလို့ရှင် points တက်ရလာမယ်ကြည့်လိုက်ဖုံးပေ9000ဖြစ်လဲလို့ရှိရင်လည်းမှာ38 point ဆိုပြီးရတာပေါ့နော်အဲ့တော့ခုနဖုံးပေဖြစ်တဲ့အခါမှာလဲ9000က4950ပဲပြီးလဲရ50 short ပဲဆိုတော့မင်းကဒီ go level ဖြစ်နေလို့ပဲလို့မျိုးဆိုတော့ကိုက level go level ရောက်သွားတဲ့အခါမှာပို့ပြီးတော့ discount ပို့မရပါဘူးနော်ကိုက silver ဆို silver platinum ဆိုရင်ပို့မရတယ်အဲ့လိုမျိုးလေးလို့ point list နဲ့ရဆိုတော့အဆင်ပြေတယ်အခုမင်းတို့နေ့လည်စာစားပြီးဆိုတော့ဟိုတီးပိုင်တောက်ချင်တီးတောက်မင်္ဂလာပါ။ဟုတ်မင်္ဂလာပါ။မင်္ဂလာပါစီလူရတာလူကြီးရတော့ဆောင်းပါမယ်လေ။နော်ဒီနေ့နေနေအဲ့လိုလန်းလန်းဆန်းဆန်းလေးတောက်ချက် fresh payment ဟာ။ဟုတ်ကဲ့။ဒါကတော့ဆိုလို့ရှင်တော့ fresh payment ဆိုကျွန်တော်တို့ရှင်ပါပေါ့နော်။ Thai lemon tea လေးရှိမှရှိပြီးရခါကြလို့ရှင်လူရစားငံဒီလေးရှိပါတယ်။ Honey lemon jasmine tea. Honey lemon jasmine tea. ဟုတ်ကဲ့ပါ။နော် ERP နဲ့ပေးလို့ရလာရင်ပါ။ဟုတ်ကဲ့ပါရှင်ရပါလိမ့်ရှင်။ Round 150ကျပ်ပေးပါမယ်ရှင်။ Round 150. Queen.ဟုတ်လားဟုတ်ကဲ့ပြေးလိုက်ပါပြီဟုတ်ကဲ့လက်ခံရရှိပါတယ်ရှင်ဟုတ်ခဏဝါ9250ကို spending လုပ်လိုက်တော့ point က393 point ရအောင် point နေ point နေအများကြီးရဟုတ်ကဲ့ပြေးစပါတော့သူကအဖြူလေးနော်ဟုတ်ကဲ့ရှင်တော့ refreshing ဖြစ်တယ်ဟာအဲ့မင်းဒီနေ့တနေ့တာအစီအစဉ်လေးပေါ့နော်
ဟိုပတ်စိန်မပါဘဲနဲ့အီယာဘင်းနဲ့ပဲအကုန်ရှင်းပေးသွားတယ်ခုဆိုရင်ဒီမှာပွိုင်းရမှာ4000လောက်5000ကျော်အောင်ရှိသွားတယ်ဆိုအဲ့ပွိုင်းကိုစုထားလို့ရတယ်အခုဖုံးမိဖြစ်ရပဲဖြစ်ဖြစ်ကားစီဖြစ်ရပဲဖြစ်ပေါ့နော်တနေ့တာသုံးသမီးကဒီ WKK မှာစားတဲ့ဟာတွေရောအီယာဘင်းနဲ့ပေတမီးဟာတွေရောပွိုင်းနေထဲသွားဆိုအဲ့ပွိုင်းကိုသုံးပြီးတော့မှမမင်တော့ကဒီ reading လုပ်လို့ရတခြားအစီအစဉ်တွေလည်းအများကြီးရှိတယ်ပေါ့နော် reading လုပ်လို့ရမယ့်အစီအစဉ်လေးအဲ့တော့ need lolly dish လို့အလုံးအလုံးချစ်စင်ရတယ်တင်ပါတယ်တရာ